မင်္ဂလာပါသူစာ reading channel ကနေကြိုဆိုပါရစေ။မောင်ထွန်းသူဘာသာပြန်ဆိုထားသောနှလောကအခန်း၈ကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်ပါတယ်။ຫນွေဥပေါင်းမှသည်ຫນွေရာသည်တို့ဖြည်းဖြည်းချင်းကူပြောင်းသွားလျက်ရှိ၏။တန်တော့ဘရိရွာတစ်ခုလုံးသည်အစွမ်းကုန်ဖူးပွင့်နေကြသောပန်းမျိုးစုံဖြင့်လှပတည်တည်နေသည်။ယခုလိုမြောက်လက်တီတွင်မြင်းများအောက်ရှိဒေသမျိုးတွင်ဤမြင်ကွေးမျိုးတွေ့ရသည်မှာအထူးအဆန်းတစ်ခုဟုထင်မှတ်ဖွယ်ရရှိ၏တို့တစီလဲစကော့လူမျိုးများသည်သူတို့၏ပန်းဥယင်များကိုအလွန်မျက်နှိုးကြသူများဖြစ်၍အလွန်အပ်ဖွယ်ကောင်းလောက်သည့်ကျွမ်းကျင်မှုမျိုးဖြင့်အစွမ်းကုန်ပြုစုပြုထောင်တတ်ကြသည်ဖြစ်ရာဤမျှလောက်ဖြစ်ထိုးနေကြသည်မှာထူးဆန်းသည်ဟုမဆိုသာပါကျွန်တော်ဆရာကြီးဒေါက်တာကင်မရွန်သည်လဲအခြားသောစကော့လူမျိုးများလိုပင်ဖြစ်သည်စကော့တို့၏အလေးအထအကျင့်စရိုက်အတိုင်းသူပန်းဥယင်ကိုဂယုတစရှိလာပါသည်သူဤပန်းဥယင်မှုအလက်ဇင်ဒါတင်းသည်ဥယင်ဆိုင်ပြိုးရေးတွင်အလွန်တော်သူဖြစ်၏သူသည်နော့ဆစ်မျိုး၌နေသူဖြစ်၍နေ့စဉ်အချိန်မမှန်လာပြီးအာရင်ကရာ၏မြေပေါ်၌ပန်းမျိုးစုံဝေးစားပွင့်ဖူးနေအောင်ပြုစုပြိုးထောင်ပေးလျက်ရှိသည်တနေ့တွင်ဒင်းသည်အေရှေ့မျက်နှာစာမျက်ခင်းပြင်ပေါ်တွင်တစ်ပင်များစိုက်လျက်ရှိ၏ထိုအခိုက်တွင်ချာအဝင်ကြောက်စစ်ဂဲလန်အတိုင်းရှောက်လာနေသောဒေါက်တာကင်မရွန်နှင့်ဆုံမိသည်ဒင်းကိုမြင်သောအခါကင်မရွန်ကလှမ်း၍နှုတ်ဆက်သည်ထို့နောက်ဖြက်ခနဲရက်လိုက်ပြီးဟာကောင်းမင်းဘာတွေရှောက်လုံနေရလဲဟုမေးသည်ဒင်းသည်စက်ဝိုင်းတံတန်းခောက်ထွင်ရှင်းလင်းထားသည့်မြေပေါ်တွင်ရိုးတံတွယ်တွယ်နှင့်အဝါရောင်ပန်းတစ်မျိုးကိုစိုက်လျက်ရှိ၏ဟာကောင်းအဲ့ဒီပန်းဝါတွေကိုငါလုံးဝမကြိုက်ဘူးဆိုတာမင်းမသိဘူးလားကွာဟုကင်မရွန်ကပြောသည်အရင်ကဒီနေရာမှာစိုက်ထားတဲ့ငါရေမွှေးပန်းတွေကဘယ်ရောက်ကုန်လို့လဲဟာအမှန်တော့အနီရောင်ရေမွှေးပန်းများသည်အာဒင်ကရာဤအဓိကရပန်းပြင်များဖြစ်သည်ဤပန်းများသည်နှစ်စဉ်အာဒင်ကရာဤတက်တည်ဆောင်ပန်းများဖြစ်သည်အထူးသဖြင့်ဒေါက်တာကင်မရွန်သည်ဤပန်းများကိုအလွန်မြတ်နိုးထွေတာသည်အာဒင်ကရာစိမ့်မြတ်မြတ်မြခင်ပြင်နှင့်ဤပန်းများသည်လိုင်လျောနှိထွေးမှုရှိုံမကအလွန်လှပတင်တယ်သည်ရွာသို့ရောက်လာကြသောဧည့်သည်များအိမ်ရှိမှဖြတ်သွားသည့်အခါရက်ရွေမကြည်ပဲမနေနိုင်ကြလှလုံးသဖြင့်တအံ့တောဖြစ်ကြသည်ချီးမွမ်းစကားပြောကြသည်ထို့အခါတွင်ဒေါက်တာကင်မရွန်သည်များစွာပီတိဖြစ်သည်ဝမ်းသာအားရခြင်းလည်းဖြစ်သည်ဟေ့ငါမင်းကိုမေးနေတယ်ကွဟုကင်မရွန်ကထပ်ပြောသည်ငါရေမွှေးပန်းအနီတွေဘယ်ရောက်ကုန်လဲဒင်းကမတ်တက်ထားရသည်အရက်ပူပူကိုလုံးတုတ်ခိုင်ခိုင်ရာသီဥရုဒံခံရပါများသဖြင့်မျက်နာကနီးရဲရဲရင့်ချော်ချော်သူဤကြီးမားသောလက်များသည်မြေမှုန့်များကပ်နေသည်သူသည်ကင်မရွန်အားမော်မတည်သူ့အကြည့်ကိုမြေကြီးပေါ်စူးစိုက်ထားသည်အဝါရောင်ဟာအလွန်လှပပြီးအလွန်ကြက်ကြီးရှိတဲ့အရောင်ပြခမားကစိတ်ကူးမှမရှိပဲသူ့ကိုမြင်ရင်ကျွန်တော်ကကြက်ဥအနှစ်ကိုအမြဲတည်းရတယ်ဒင်းကဒီစကားကိုပြောပြီးမလို့တမာတန်ဖြစ်ရည်သည်ကင်မရွန်သည်အံ့အားသင့်လျက်ရှိ၏ဒင်းသည်ပောက်တက်ကြရလူစားတယောက်မဟုတ်ငိမ့်ငိမ့်အေးအေးနှင့်တည်တည်ငိမ့်ငိမ့်နေတတ်သူဖြစ်သည်အာဒင်ကရာ၌အလောက်လောက်လာသည်မှလည်း15နှစ်နေပါရှိခဲ့ပြီဒီကောင်အရက်များမူးနေသလားဟုကင်မရွန်ကတွေးသည်မည်သို့ပင်ဖြစ်စေပြောပုံကတော့မဟုတ်သွားစရာကိစ္စကအလွန်စလိုဖြစ်နေသဖြင့်ဒေါက်တာကင်မရွန်သည်သူ့ဘဝင်မကျဖြစ်နေသည့်ကိစ္စကိုစိုက်၍မေးမနေတော့ဘဲမင်းအခုစိုက်နေတဲ့ပန်းတွေကိုပြန်နှုတ်ပြစ်ငါရေမွေးပန်းတွေကိုပြန်စိုက်ဟုပြောကာဝင်းတကားမှအပြင်သို့ထွက်သွားသည်ကင်မရွန်လူနာကြည့်ပြီးပြန်ရောက်လာသည့်အခါခြံထဲတွင်ဒင်းမရှိတော့ဘဲသို့တော်လည်းအရှင်းမြခင်ပြင်ပေါ်တွင်မူအဝါရောင်ပန်းပင်များအပြည့်ဖြစ်နေသည်ကိုတွေ့ရသည်ဤဖြစ်ရသည်အစပြုခြင်းဖြစ်၍မကြခင်မှာပင်အလစတင်ဤအပြုအမူများနှင့်ပတ်သက်ပြီးတီးတိုးပြောဆိုဝေဖန်မှုများကြားလာရသည်အလွန်နှုတ်ဆက်ပြီးသူ့ကိုယ်သူထိမ့်ထိမ့်သိမ့်သိမ့်နေတတ်သောဒင်းသည်ယခုအခါတွင်ပေါ်တော်တော်ကြောင်တောင်တောင်အပြုအမူများကိုလုံနေလေပြီသူသည်ငင်းလားခုန်လားလှုပ်ခြင်းသည်ငင်းသည့်အခါတွင်လည်းလုံးဝအလျှော့မပေးအပြင်းအထန်ငင်းသည်ငင်းရင်းကပင်လက်ပါလာတက်ခါနောက်ဆုံးတွင်ရံပွဲနှင့်အဆုံးတက်သွားတတ်၏စကားပြောပုံနှင့်
အတောင်းအနှုံးများမှာလည်းယုံရင်ကြံတန်လာသည်သူ့အတွက်အိမ်တော့တာဝန်ကိုယူပေးနေသောသူ့နှမအင်းဒီအားဆဲလာဆိုလာလုံနေသည်ကိုပင်အိမ်နီးနာစင်များကြားလာကြရ၏ဒင်းအခြေအနေသည်တည်င်းပတ်6ပတ်မြအကြာတွင်အမြင့်ဆုံးသို့ရောက်သွားသည်တရက်တွင်အာဒင်ဂေဟာသို့ကောင်တီခိုင်နယ်မြေ၏ကျန်းမာရေးအရာရှိဒေါက်တာစနော့တီထံမှစာတိုလေးတစ်စောင်ရောက်လာသည်စာမှာကင်မရွန်အတွက်ဖြစ်၍တိုရင်းလူရှင်ရေးထားသည်အမြန်လာခဲ့ပါအန်ရယ်များသည့်အယူတယောက်အားစစ်ဆေးထောက်ခံရန်ဖြစ်ပါသည်အချိန်မှာမွန်လွယ်ပိုင်းရာသီဥတုကတိတ်ပြီးမကောင်းမှုံမိုင်းမိုင်းနှင့်ဆွတ်ဆူသောနေ့ဖြစ်သည်ကင်မရွန်အဖို့ရာသီဥတုအဆိုးဆုံးသောနေ့ဖြစ်၏သူခမသူ့ရန်သူဟောင်းဖြစ်သောပန်းနာယောဂဤတိုက်ခတ်မှုကိုခံနေရသည်ကင်မရွန်သည်အိပ်ဟာတဲတော့မလဲစာကြည့်ကန်းထဲရှိပလက်ကလထိုင်း၌ထိုင်နေသည်သူ့တူများကိုတကလက်ကွက်ဆောင်ကြီးတစ်ထည်နှင့်တင်းနေအောင်ပတ်ထားသည်လှုပ်လှဆတယောကိုရင်ခွင်၌တင်ထားပြီးရှူစေးပလင်းကိုသူ့တထောင်စစ်နား၌ချထားသည်နနက်ခင်းလူနာများကြည့်ပြီးပြန်ရောက်လာတော့ကျွန်တော်ကသူနှင့်မျက်နှာချင်းဆိုင်ကလထိုင်း၌ထိုင်နေပါသည်ကျွန်ကစာလာပေးသည့်အခါနှစ်ပိုးတွင်ပင့်တင်ထားသည့်မျက်မှန်ကိုဆွဲချပြီးဖတ်သည်တနာစရာပဲကွာဖြစ်မှဖြစ်ရပါလေဒီကိစ္စအတွက်ငါစိတ်မကောင်းဖြစ်မိတာအမှန်ပဲသူသည်ဒူးတွင်ပတ်ထားသည့်ဆောင်ကိုခွာတော့မည်ပြုသည်သို့တော်လည်းတကားဝ၌ရက်နေသောကျွန်ကအခိုင်အမာလှမ်းဟန်သည်ဒီနေ့တော့အိမ်တဲကအိမ်ပြင်ကိုခြေတလန်းထောင်ထွက်လို့မဖြစ်ဘူးသူသည်မျက်မှန်များပေါ်မှကြော်၍ကျွန်အားကြည့်လိုက်ပြီးတပြင်းချသည်အေးပါလေဟုတ်ပါတယ်တို့နှစ်ယောက်တည်းကတယောက်လာလိမ့်မယ်လို့သာပြောလိုက်ပါကျနက်ထွက်သွားသောအခါကင်မရွန်ကသူ့လက်ထဲမှစာကိုကျွန်တော်အားလှမ်းပေးသည်မင်းလည်းသိမှာပါလေဟုသူကပြောသည်ဥပရိကလူတယောက်ကိုယူရလို့ပြောနိုင်ဖို့အတွက်ဆရာဝန်နှစ်ယောက်ရဲ့စစ်ဆေးချက်မှတ်တမ်းလိုအပ်တယ်ကွဒီအကြောင်းကြောင့်စနော့တီကငါစီစာရေးတာငါပြောတာယုံငါနဲ့တနေထဲမှရှိနေတဲ့ဆရာဝန်ချင်းမို့ငါတို့မကောင်းကြောင်မပြောခဲ့ပါဘူးဒါကိုမင်းနဲ့အသိပါဒါပေမဲ့အမှန်တိုင်းပြောရရင်တော့ဒီလူဟာသူ့အတွက်ကလွဲပြီးတခြားဘသူအတွက်မှအကျိုးပြုခဲ့တဲ့သူမဟုတ်ဘူးကွသူသည်ခဏမျှစကားဖြတ်ပြီးရက်နေသည်သူ့အသက်ရှူတဲ့တစီစီကိုကြားနေရ၏သူသည်မျက်နှာကိုရှုံကာမိဖို့စီတို့လှမ်းကြည့်နေသည်အဲ့ဒီတော့ကမင်းသူ့စီသွားရင်သူ့ကိုတော့တတိထားတိုက်ပြီးမျက်ခြေမပြတ်စေနဲ့ရှော့ဟန်နဲ့နို့ချံပိတ်ဖို့ကိစ္စနဲ့ပတ်သက်ပြီးသူကမင်းအပေါ်အတင်းမှရှိနေတာသိကြတယ်။ဂျာမီသည်အပြင်မှနေ၍မြင်းရထားဖြင့်အသင်ဆောင်နေသည်။ကျွန်တော်တို့သည်တဖွဲဖွဲကျနေသောစီးနှင်းများကြားမှဖြဲ့၍မြင်းရထားကိုခတ်တွတ်တွတ်နှင်ကြသည်။နော့ဆက်မျိုးစုံရှိအိမ်အိုအိမ်ဟောင်းများ၏အစွန်ဆုံးအိမ်ရှေတွင်ရက်သည်။နှစ်အေကကြော်ကြော်ခန့်ကျယ်ဝန်းသည့်မြေပေါ်မှအိမ်ဖြစ်သည်။အောက်ထပ်အင်းရှိအေကန်းထဲ၌ထိုင်နေသူမှာခရိုင်ကျမ်းမာရေးအရာရှိကြီးဖြစ်သည်စောင့်နေရသည့်အတွက်စိတ်မရှိသည့်ဟန်ကိုဖော်ပြနေသည်သူကိုယ်သူသာအရေးပါအရာရောက်သည်ဟုထင်တလုံးရှိနေသောဤလူသားမျိုးသည်သူတစ်ပါးကသာသူ့ကိုစောင့်စည်းခြင်းကြ၏သူကတခြားသူများအားစောင့်နေရခြင်းကိုလိုလားသူများမဟုတ်ပေကျွန်တော်ဝင်လာသည်ကိုမြင်သောအခါစီး၍ပြောသည်လူချင်းမင်းကအတော်နှိတ်ကွေတာကိုစိတ်ပြက်စရာကောင်းလောက်အောင်ကိုနှိတ်ကွေလေးလံပါတယ်ကျွန်တော်ရဲ့လက်ထောက်ဆရာဝန်သားဆိုရင်အခုထပ်ပို့ပြီးမြန်မြန်ဆန်ဆန်လောက်တက်အောင်တင်ပေးရမှာပဲကျုပ်ကခမည်းရဲ့လက်ထောက်မဟုတ်ဘူးဟုပြောလိုက်ရန်ဟန်ပြင်လိုက်မိ၏သို့တော်လည်းကင်မရွန်စကားကိုပြန်ပြီးတတိရလိုက်သဖြင့်ကျွန်တော်ရှာကိုထိန်းချုပ်ထားလိုက်ပါသည်ဘာကြောင့်ခေါ်တယ်ဆိုတာခမည်းသိမှာပါဟုသူကဆက်ပြောသည်အပေါ်ဓာတ်ကတရဲကိုကြောက်တော်စစ်ဆေးပြီးပြီဒီအကောင်ယူနေတယ်ခမည်းအဖို့ခက်ခဲเสียမှရှိပါဘူးခမည်းလက်မှတ်နဲ့စေးစားလိုတယ်ကြုတ်လဲသွားเสียရှိတာမြန်မြန်သွားချင်တယ်မြန်မြန်ကလေးလောက်ပါကျွန်တော်အပေါ်ဓာတ်တက်သွားသည့်အခါနောက်မှနေ၍လှမ်းအော်သည်မြန်မြန်လောက်ပြကြုတ်ကအလုံးအင်မတန်များတဲ့သူကနေညညစာစားပွဲတစ်ခုတက်เสียရှိသေးတယ်အလက်စတင်သည်အိယာထဲ၌ရောက်နေသည်ကြိုတင်ကာကွယ်သည့်အနေဖြင့်ချုံနှောင်ထားသည်သူ့နှမအင်းဒီကတော့သူ့အိယာဘေးတွင်ထိုင်လျက်နေရနေသောမျိုးလုံးများကငိုထားကြောင်းဖော်ပြနေသည်ကျွန်တော်တုတ်သီးတုတ်ပြားနှင့်ဝင်သွားသည့်အခါနှုတ်ဆိတ်မှုသည်သူ့အကိုအတွက်မျော်လင့်ချက်ကင်းမဲ့နေခြင်းကို
ထင်ရှားစေပါသည်အခန်းထဲတွင်အလင်းရောင်မရှိမြင်ရတွေ့ရပုံမှာစိတ်ပြက်စရာကောင်းနေသည်ကျွန်တော်အလက်စတင်းကိုကြည့်ပါသည်ရုတ်တရက်သူမှန်းပင်မသိပါအလွန်အမင်းပြောင်းလဲသွားခြင်းတော့မဟုတ်သို့တော်လည်းရုတ်တရက်မမမိလောက်အောင်ရုတ်စင်းအင်္ကာပြောင်းနေသည်သူ့အမှုအရာမှာရုတ်ရင်းကြမ်းတမ်းနေသောသဘောလက္ခဏာများရှိနေသည်တော်ယုံတန်ယုံဖြင့်နားမလည်နိုင်သည့်ပြောင်းလဲမှုမျိုးဖြစ်သည်သူ့မျက်နှာသည်ရောင်နေသလိုလိုရှိ၏နှကောင်းပေါက်များပွားနေသည်နှကမ်းများထူအံ့အံ့ဖြစ်လျက်ရှိ၏အရေပြားမှာဖျောင်းကဲ့သို့နူးညံ့ပျော်ပြောင်းနေသည်နှကောင်းပေါ်တွင်ကက်လက်ဖြတ်တင်နေသောအနီကွက်များရှိသည်သူ့လက္ခဏာမှာဘာကိုမှစိတ်ပါဝင်စားခြင်းမရှိတော့သလိုဖြစ်သည်ကျွန်တော်ကစကားပြောသည့်အခါသူကပြန်ပြောသည်သို့တော်လည်းတဲတဲကွဲကွဲပီပီတာတာမဟုတ်ဘလုံးပထွေးနိုင်လွန်သဖြင့်သူ့စကားကိုနားလည်ရမလွယ်အခုလိုဖြစ်နေတာဘလောက်ကြာပြီလဲဟုကျွန်တော်ကသူ့နှမအားမေးသည်နှစ်ရက်လောက်ရှိသွားပြီဒါပေမဲ့အဲ့ဒီရက်မတိုင်ခင်ကတော့စူစူပူပူလောက်ယုံလောက်ပဲရှိတယ်မင်းပြောတဲ့အထိပ္ပယ်ကဘလို့လဲဘလုံးမှမဟုတ်ပါဘူးသူသည်တုံဆိုင်ဆိုင်ဖြစ်နေသည်ကျမကိုပဲစူစူပူပူလောက်တယ်ပြီးတော့ကျမကိုကျင်ကျင်နာနာဆက်ဆံပြောဆုံနေတာပဲအဲ့ရပေါ်မှာအလက်စတင်းသည်မငြိမ်မသက်ဖြစ်လာသည်ငါနင်တို့အားလုံးကိုတတ်မယ်ဟုမပီမတရေရွတ်သည်မျက်ပင်တွေပေါ်ကိုအစိတ်ဖြိုးကွာငါ့ကိုကော်ပြပေးတီကောင်တွေငါတူးမယ်ငြိမ်စိတ်နေသည်တောင်စင်ရေမရစကားဖြစ်၍အယူတယောက်ဤစကားများလားဖြစ်ချင်လဲဖြစ်နိုင်၏ဤကြားထဲမှာပင်ကျွန်တော်စိတ်သည်ပဝင်မကြဖြစ်နေသည်စနော့တီကသူနှင့်ဆန့်ကျင်သောအယူအဆမျိုးကျွန်တော်ဘက်ကထင်လာအောင်တမင်တက်တက်ထောင်ချောက်ဆင်လေသလားသို့တော်လဲထိုတန်သေးရသည်ဖြစ်နိုင်စရာအကြောင်းမရှိယခုတွေ့နေရသည့်အတိုင်းဆိုလျင်လူနာ၏အခြေအနေသည်တွေးထင်ထားသည့်ထက်နက်နဲမြင့်အရိပ်လက္ခဏာများရှိနေသည်ကျွန်တော်တို့စေဝါကူတာမှုလုပ်ငန်းတွင်အ धिक အကြဆုံးနှင့်အခက်ခဲဆုံးပိုင်းမှာယောဂစစ်တမ်းထုတ်ခြင်းဖြစ်သည်ရင်းလုပ်ငန်းထက်ခက်ခဲနက်နဲသောအလုပ်ဟု၍ဘာတစ်ခုမှမရှိအခုလက်ရှိဖြစ်ပေါ်တည်ရှိနေသည့်လူနာ၏အနာယောဂလက္ခဏာများမှာအပေါ်ရန်အတွင်ပြင်ကိုကြည့်ပြီးအဆောင်အဖြတ်ပြုရမလို့ဖြစ်နေသည်။ဥပမာအကယ်၍လူနာကဝမ်းပိုက်နာပါသည်ဟုပြောသည်ဆိုပါစို့သူသည်ဝမ်းပိုက်နှင့်ဆိုင်သောယောဂရှိနေပြီဟုကျွန်တော်တို့တွက်လို့ရ၏အခြေခံအားဖြင့်ခံစားနေရသည့်ဝေဒနာသည်အပြင်၌ပေါ်နေသည့်ယောဂလက္ခဏာများနှင့်ခြားနားနေပါမူကားသူ့ယောဂသည်သွေးသို့မဟုတ်အကြောများနှင့်ဆက်ဆက်နေလိမ့်မည်ဟုခံမှန်းနိုင်သည်ကျွန်တော်ကိုကျွန်တော်အလွန်တော်သည့်ယောဂရှာဖွေရေးသမားတဦးဟုအထင်ကြီးစရာအကြောင်းမရှိပါနောက်ပိုင်းကာလများတွင်ယောဂရှာဖွေရာ၌ကျွန်တော်ကိုယ်တိုင်ကံဆိုးမှုမောင်ကြရာအမှားမှားအယွန်းယွန်းဖြစ်ခဲ့ပူပါသည်သို့တစေလဲယခုအခိုက်အတန့်တွင်ရင်ဆိုင်နေရသည့်လူနာမှာကျွန်တော်စိတ်ထဲ၌တမျိုးခံစားနေရသည်အလိုလိုထင်ဟပ်လာသည့်စိတ်ကကျွန်တော်အားတတိထား၍ကြီးစုစစ်စေးဖို့တတိပေးနေသည်ကျွန်တော်ဒင်းဤလက်ကိုစမ်းကြည့်သည်ခြောက်တွေ့ပြီးကြမ်းတမ်းနေသည်လက်ချောင်းထိပ်များမသိမသာထူနေသည်သူ့အပူချိန်ကိုတန်းကြည့်သည့်အခါတာမန်ရှိနေသည့်အပူချိန်အနေထားအောင်၌ရောက်နေသည်ထူအန်းရောင်ကိုင်းနေသောမျက်နှာကိုအသာနှိမ့်ကြည့်ပါသည်ဒင်းနေသည်နှိမ့်လိုက်သည့်အခါခွက်ရွေမသွားပျော့ပျော့ပြောင်းပြောင်းမရှိကျွန်တော်အပြင်းထန်စဉ်းစားသည်ရုပ်တရက်အလင်းရောင်တစ်ခုဖြတ်ခနဲဝင်လာသည်ကျွန်တော်ရပြီမိုက်ဆိုဒီမာခေါ်အသားရောင်ယောဂတစ်မျိုးဖြစ်ရမည်ဒင်းသည်ရွတ်တွချင်းမဟုတ်ไทရိုက်စ်ခေါ်လဲမျိုးအစီဖုချိုရင်းသည့်ယောဂအမျိုးအစားလဲမျိုးအစီဖုချိုရင်းသည့်ယောဂအမျိုးအစားဖြစ်သည်မှာတန်တရားဖြစ်ဖွယ်ရမရှိအရေးလက္ခဏာတိုင်းသည်တစ်ခုနှင့်တစ်ခုဆက်ဆက်ကအံဝင်ကွင်ကျဖြစ်လျက်ရှိသည်ချိုရင်းနေသောမှတ်ဉဏ်နှေးကွေးသွားသောဉာဏ်ရည်ဉာဏ်တွေဖြည်းဖြည်းချင်းပြက်ပြားနေသည့်အသည့်စိတ်စိတ်တူခြင်းတက်ဖြတ်ခြင်းစိတ်ဖြစ်သည့်အထိကြမ်းတမ်းခြင်းစသည်များပြီးတော့စကားမပီမသာဖြစ်ခြင်းအသားအရည်ခြောက်သွေ့ခြင်းလက်ချောင်းထိပ်ဖြားထူနေခြင်းမျက်နှာယောင်နေခြင်းစသည်များရုံလုံးအပြည့်ပေါ်လာအောင်ပုံဖော်နိုင်ခြင်းသည်တကယ့်အောင်မြင်မှုတစ်ရပ်ဖြစ်ပါ၏ကျွန်တော်သည်စိတ်ကိုချုပ်ထီးကထိုင်ရာမှထလိုက်ပါသည်ကလထိုင်ကိုနံရံနှစ်ထိသွားသည့်အထိတုံးဖယ်လိုက်သည်အင်းဒီကကျွန်တော်အားစိတ်မချမ်းမမြေ့တန်ဖြင့်လမ်းပြောသည်မ
mình đang nếp mình ô, giờ bố bố mà xì để đào đá, xa vết đi bí mà bà. À chân nhà đi để yên đi hù, cho nó gà bèm bèo đi. À khu lô lô xe, xa yế xin xe mì xì đi bù. Cho nó, tốt cụ á bê tìm nhận thả phía, lãn dì bì, áo thật tù xin kê đi. Ê gái này tù yào tù ạ khá, cho nó gà, lù nà ạ trọt thao khăn xa mà bí nà chào, bèo bèo lại bà đi. Snò đi đi, à á dì tình gà, cho nó á. YouTube biết đến hết chuyện này đấy. Bà lê, khám nhà là YouTube bị là, mà YouTube thèm mà đấy. Đa số những khám nhà các bà phi lộ mà thao cái nào đấy. À chàng à, cho nó em nhé mà. Thế hả, mà YouTube, tu anh ấy này, mai số thì mà yoga đấy, khán giả này à bà đấy. À ra về. Đào ra số thì ít bây giờ mình là đấy, dễ trả là đấy. Phải nhớ tất khen, cái rồi mua bà, khám nhà cả, cháu ấy dù sao cũng sáng chân này đã là, cháu luôn nào cũng mất gì bé béo để lộ thế này đó là. Chúc cô rằng là tôi có xe xe bì thấp khẳng thái bì ta xô ra có tí ạ là đi gặp dù bà lưu rộng tâm mẹ dù. Cho nó gà lê tàn gồm nây lại bà đi. À ra gà cho nó ẩm nhìn mà hậu bố lì. Cho nó ẩm nhìn gà thêm hà khẳng nà gồm mà nê thai mà gọn phía nê đê ở trọt xây mà lê nê mà gọn phía là ra. À rì đọ ạ xì bố gồm xe nê đê chà cùng bà bê bê ạ dù thong gồm bố yê yà xa vân mù tư khu gồm chú lùng yà yào đà bê. Thà chàng mù cho nó gà mà thao khẳng bố lộ nhìn ra ra. Kế bà lì, đi lù nà gà, chân nó lù nàm hậu đồ ra. Chân nó đi mà bà mà xa lâu xìa mà xì đồ bù, chân nó bìa mê, mình là nhà chá mà thao đá xin nó đi. Chân nó đi, mà xuyên nó nà lô, mà bióng thông nhận hạ phê, anh bìa là gây đi. À chê anh ấy gà, chân nó à, đi lù nếp bà rì bà khá phê à, thắp mẹ yu phán đi là đi ạ trọt, xây mà gọng phê mì bà đi. Tù đi, đại dòng gà tàm át ưu phê thị á liô xóa, cho nó bió kê thị, mai sô tí má sô tò, xa gà lông gô bên, chá bú mì mẹ thê má. Á trên kia tù yào tì nè đập yài nè, cho nó thị, miễn sạch chú gô, chá mì lạ thê thô thê bì, miễn yà thá bò má khôn xinh kê thị, em bò thá tù tàu xào tạ kê thị. Á phê tà nè gô bió bia lại tò ạ khá, kê mờ rôn thị, tù tù nà lông bò má sang gô, xuê phê bia thị, chá mì gà lãn ọ thị, miễn yà thá nè, anh ấy có miếng sống tốt khó sao? Ý đồ phía, cháu đại kê mơ rộng ý, ạ chàng phiêu chè ạ yà, trên ý nà mà đi, sẵn thì khán đi ạ đại mơ lâu đó bê, cho nó sẽ đang thâu thá đi yoga gô, sẵn nê đê chá cú khám bộ, tà bó trù kê đi. Cho nó trả về lâu hoa phía tòa kê lê bì, ạ kê yu, cho nó ý ạ yu ạ xa, má kê đi xì tò hù tò ạ trùi phía, cho nó trông lâu nê mì bà đi, kê mơ rộng ý sẵn huyền giá mù đi. Mẹ xóa chì mà đi. Bà xa gà đà mà bèo tò lè, tù ạ chì gò mẹ yông phì, chân nò trả ạ bèo nài mà đi. Nào tà rèm bè ạ nè ngè mẹ ạ truyền, chân nò sông mì đà, chì chì nì tò ạ chì đi. Mẹ xóa ạ thay bè xì là ý. Mì tò bèn phì xì, xì xì nì chín ý tàn bò gò, chân nò tù thà mà nà lè là gà chín phì bà đi. Chân nà nà khen, nà nà xà xà nì khai truyền, chân nò gà, xì nì mô lùi bà, tà nài khuê khăn khuyên bè bù. Kì mà rộng áp bíu đi. Bà lâu bố lê quả, mấy suy đi yào nè lãn xào xin lô hù, chân nó gà phì lại bà đi. Thô nè mô lê bà nguyên, xì áo nguyên áp bố ổ đi, đá đất chào phì, ú yên thèn hại, ả lâu mà xì ả lâu xà yuê lông nè đi. Ý ạ khai đuyên, huyên đá gà bùn lá bì, lù nè yào huyên lá đi gô, tù miên lại đi. Tù đi, chân nó rô á, lãn yuê chì nì bà đi. Kê, hù, chân nó gà xa gà xa lại đi. Đào đá yếc ưu yên mù bèn yào là bà bì. Chân nó khó là tù mà ả lạc tên phía bà đi. Ả nè ngàm nhà bình tỏa tò lê tù ạp yông gà dạ khen ngà lù bên mà huyên mà yếc ạp yông phía đi. Bà lù lê ngà lù yạ mì nì gàng bì là hù kì mà rong gà mì đi. Chân nó nì gàng tò bà bì hù trên gà xa cú xa gà mẹ nà thà phía phía đi. Lạ bè nè nè nà nì đê ả lạc tên y lạc gù yòa rè gà lù tì yà gà xoay xoay bì nâu xa đà khen yào lù bà hù. Chân hò gà xin bia đi. Chân hò rù, yòa rè gà phía xào là gà già ra. Tà khả nà mẹ nhìn nì đi. Kì mù rong gà, nè tì chân nhìn lại đi. Mì tì mà bà chào yà bì ạ chèng phiêu nì yà ra lè. Chân hà xì tòa bì mì lạ phè yì gù tàu tò lì. Tìn thò tòa tò ạ khá. Kì mù rong gà, chân hò lạc gù xuè yù lại bà đi. Là rò mì hù chân hò gà trùi đi. Tù chân hò à, chì chù xà gà bèo bì đò mì. Chân hò mèo lên trong đà nì đi. Ạ chèng gà lạc lì nì yên sàng yà rò mì. Chân hò rù, em bà tù xào là giá khai truyền, ả lôn gào mà đi, sko ạ phú ủ thà mà, tà khôn thê tò xà gà, giá yà đi. Là mẹ nuôi yà đi sô yên ọ, ngá yì mùi bè nì gù, bèn sai mà phía mẹ. Thông giả ả đài, tù lì tà nguyên, phò yì mù, nế bà lôn hà bà đi.